YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာอย่าเยี้ยจี้โหลเด้อ้าวงากันเด้อမမောအ
အရေးကြီးလို့လားညာဟာလေးရတယ်အားမကျော်တယ်ငါဦးတည်းဘုံဘုံကွာကိုရတာဘောင်းမှုတစ်ထက်လောက်ဝယ်ပေးပါလေအမဘုံလေဘုံဘုံအပြောင်းပါဗျာတက်ကတ်ဆိုးဟုတ်ကဲ့ဟုတ်ကဲ့ဟုတ်တားဆောင်နေပြီဟုတ်ညာပြီးတော့တော့ကြည့်ရမယ်ဒီနေ့ချိန်ပြီးတော့ဟုတ်ကဲ့ဘာကိုမကြည့်ရအောင်ဟုတ်ကဲ့ဟုတ်ကဲ့โอเคตะมี้ป่ะเฮ้ตะมี้ก้าบักแกงโคนี่โหลซวยเปลี่ยนซะแล้วရှင်ဟုတ်ပြီသူမျိုးချင်းချင်းမျိုးတနေရာမှာစကားပြောကြည့်လိုက်ပါမယ်ခိုင်စင်ရှင်ကောင်းကြီးကဘလို့ဖြစ်တာလဲဘာဖြစ်လို့လဲမခိုင်ဘာပန်းထိုးနေကြလဲဟုတ်တစ္စမဖြစ်အောင်ရှာလို့မရလို့ပါမဒီပန်းလေးလေလန့်လာပါတယ်ဘာလားထိုးခိုင်းတာမဟုတ်တာငါကြိုက်ထိုးခိုင်းတာတစ္စမဖြစ်အောင်မရရင်အဲ့ဒီပန်းကိုလေကုန်သိမ်းပြလိုက်ไอ้บ้านเนี่ยมาเบ้บ้านมาซ้ําโทรมึงใจOh, oh, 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 oh,
ချုပ်နိုင်တယ်ဗျာစားရကွာဒီညာတို့ကြားမယ်ဗျာဟိုလာပါဘာလို့ဒီမှာဘာလို့ဆက်ရလဲဆက်ရလဲအဲ့ကျမ်းပြီပဲနော်ကျမ်းပြီရမယ်ပတ်စံလုံးလေးရိုက်ဟဲ့ဟုတ်ပြီဗျာစီစဉ်လိုက်မယ်ဥကျော်ကွေးဟိုချောကဲလောဟေးတိုင်းလို့ဆိုလိုက်လိုက်ကျွန်တော်ဖားတယောက်ကတယောက်တည်းနေရပြင်းလို့စကားပြောဖို့အဖို့မရှိဘူး။ဟာဒါလေးနဲ့ကောင်းနေရ။အာကူကြော။ကြောင်းသူဆက်လောင်းနေမရတော့ဘူးတဲ့။ဟွန်း။ငါဒီမှာဖဲရိုက်နေနော်ရှုံးနေရတဲ့ကြားလေ။မမ။အဲ့ဖောက်ကင်ထားလိုက်။ခြေကရအကျလို့ဒလဟောကျလာလေ။မမ။ဖားတွေယူအောင်ကင်နေတဲ့လူမရှိသေးဘူးနော်။လူပဲညာညာခိုင်းခလာကဲထွက်ပြီးကြည့်ကျောင်းကိစ္စ ready to shoot ဟာစလိုက်တာအေးဟာလောက်ပြီဝိုင်းကောင်းဆိုကဲဆုံးပြီကျောင်းကကြည့်တာကြည့်တာကြည့်ဖျောက်ဒီဘက်မှာထိုင်ရအောင်ကဲဒီဘက်ဘယ်လိုပေါ်လာတော့လူဟောင်းနေကြီးဖျောက်ဟောင်းဝင်မဲ့လဲကောင်းနေစေပါပဲနော်အေးကျေးဇူးကြီးຢາກຸຍຈໍຂໍລີ້ມາໄດ້ສາບໍ່ລະນະເດີ້ເວົ້າວ່າຜູ້ວ່າຫີສາບີ້ສູ້ບໍ່ປັ້ນໂຕລະມາເລີຍຍາຈົນຫນ້ອງກະອີ່ລောက်ຄັນໄດ້ບໍ່ຊິကျန်းနေဆောင်လုံးများတော့ကျူပြီးတောက်ထားတယ်ကွာဆိုင်ဆိုင်လိုက်ဆာဘူးရလက်ထဲရောလူတိတ်မှာလိုဟာဘာဘာဥစ္စာလဲဘာဥစ္စာလားဆိုဘိုက်ပေါ်ပါဟာနေတော့လေကျဲတော့လေရှားပါနေဟဲ့မြင်ရလေဒုက္ခပါပဲဟာဒီမှာဒီမှာဟိုငါ့ရဲ့ပိုင်ဆိုင်မှုတွေကိုလေဟိုတွေ့လို့မဖြစ်တဲ့လူရှိလို့ပါဟာနော်နော်နော်ဘိုက်ပေါ်ပါဟာလို့ရှင်ပြောလာလာလာတောင်းမယ်Thank you.
စားကျန်စားကြည့်လို့လက်ပါမယ်ဟုတ်ပါဘူးကဲဒီဆိုရင်စီးပွားစားလိုက်ကเดี๋ยวเดี๋ยวเนี่ยเดี๋ยวไล่ไล่ไปใกล้ๆเชียร์ไม่กลัวเอาได้ตัวအမလည်းမီးလို့မရဘူး။ personal ကိစ္စလို့ပဲပြောတော့။ဟောအေးထားခဲ့
ဒုက္ခပင်လေဒါမှမထိုးချတော့မှာမဟုတ်လားမဟုတ်ပါဘူးဟာဒယ်ဒီပပပေါ်သူတို့မြည်ချင်တာအဲ့တော့ငါဘာလုပ်ပြရမလဲကိုလေဒီဘိုင်းမှာနေရာတခြားကြီးဆိုတော့ငါရဲ့သရိုးသားလောင်းနေရာကိုသတ်မှတ်စံလုံးဝင်ဝင်ဆမိုးစစ်ပေးစမ်းပါဟာစစ်နေပါနဲ့ဟာအဲ့ဆိုရင်အောက်မဟုတ်ကြာမှာလေကောင်းတော့ဟာနေရလေကြောက်ပါလေဆိုမှဖျဲချောင်းနေပြန်ပြီခုကြီးပါဟိုဒီတိုင်းလူကြီးဆိုငါပဲငင်းလို့ရမယ်ပြီးတော့လေအဲ့ဆိုတဲ့နင့်လူရဲ့ဒီတိုင်းပဲဟဲ့ဟုတ်တာပဲငါရှုပ်ပြစ်လိုက်ပြီဟာငါလိုက်ပြပေးမယ်နော်လောဆောင်ဟာအဲ့ဒီကတော့မဆီဖုန်းပါလားအေးအဆောက်လိုက到不去了，这八路进来不？哎，你罗宝哥，你叫俺不吧？啊，你免啥呗？啊，你是用的，还叫我发来？啊，刚你啊，你是那个楼梯吗？哎，哪个你？快米的了，三点半了，收尾了。六包米，他不会不杀的。啊，这是没这是没，小包油条，啊，好来一点。那么美好的那风景，还少那孤独世界。我们看在眼底的你，那美丽的脸。老路里唱当家，看那那飘家的，天天呀看啥呀嘞，哪来那么家难的？掉没掉？你等我吹白布就啥的，家里面没吹白，那弄啥啥捏一片。那个地面里面，人家要不你记得的，把那个名啊对你嘞，他没来没来耶，只说让爸爸来，这边是来下的，马路伢走的要赶你眼的，为你让的，没我的内塞，虽然嘛对内。
你是热色这个事业不洒脱本路妈妈出家给那真正就咋了非家的中年要我退送你要好妈耶ကဘာဖြစ်လဲမသိခဏကြည့်လို့ရလားကျွန်တော်ကလည်းကားမပြင်တော့ဘူးအဲ့ဆိုရင်ဒီနားမှာရှိရဝက်ရှော့တခုကိုရှင်ပို့ပြီးလို့ရလားမဟုတ်ဘူးကျွန်တော်ကအခုအပိုင်ဝင်တခုရှိလို့ကြာအခုတော့နောက်ကျနေဒီလိုလို့ပြန်ကျွန်တော်ကမိတ်ဆွေဝက်ရှော့ကိုကျွန်တော်ဖုန်းဆက်ပြီးဟယ်လိုဘုဇလာအေးငါကူတဲ့ဒီမှာကွာငါမိတ်ဆွေတယောက်ကပြက်နေလို့တိုက်ကားဘီယာဆက်ယုံစင်းနေလားမသိဘူးအေးဆောက်ကြမြောက်ကူအေးအခုချက်ချင်းထွက်လာလိုက်နော်အေးဒါအခု15မိနစ်လောက်ရောက်ပြီနော်ဆောင်ဟာရှက်ပဲတော့မလို့လဲဟို15မိနစ်ဆိုသူတို့ရောက်လာတော့မလဲဟာဒါမျိုးကြီးရလားဘာဖြစ်လို့လဲဒီလားမဒီလောက်လူပြတ်တာစမတ်ကြောက်ရထားခဲ့မလို့လားဟာဒီလားကျွန်တော်သွားနေကြဘာမှမဖြစ်ဘူးအေးစေးရရှင်းလာဝဲစေကိုချင်းကြီးเจเนลောက်ဆိုရင်ဖြည့်ပေးခြင်းတော့ပေးလို့ရ යි ပေါ့เนาะတင်းတင်းလို့လားဒီတော့အချိန်လေးနဲ့ရောက်ကြရတော့တော့ဘယ်တော့ပေါ့အဲ့လိုတော့ပေါ့ပေါ့ရှိပါသေးရဲ့ဟာစစ်ပေါ့စားနေပြန်ပြီ။နေကလေးလို့မနေနဲ့နော်။လက်ပြန်တစ်ပတ်ခါပဲယောက်ျားယူတော့မှာ။ဟာ။ဒီမှာဘူးမရလဲ။အဲ့ဒါကတော့ညီတို့သားဖချင်းချင်းပဲရှင်း냐ဘက်နဲ့တော့။မအေးလောက်ရမယ့်ကိစ္စမအေးပါမယ့်ကိစ္စလည်းဖအေးကဝင်ပါလို့ပါ။ဟမ်။တမီးကလည်းကလေးမကြယူချင်းမကြ။ဟင်းဟုတ်သားပဲ။တမီးတို့ညီအောင်တွေ့ပြီးရတယ်။စကားရောပြောပြီးရတယ်။ညီမမေးနေတယ်လေဖေးဒီမှာမေးရဖေးယူနင့်အမေလို့ပြောနေပြီနော်ဟုတ်တယ်လေမအေးပါမယ့်ကိစ္စကိုသူ့ဟာကြီးလို့ပါတမီးအချင်းနေတယ်လို့လဲဟုတ်ပါဘူးဖေးရဲ့ဟမ်အဲ့ဒါသူစဉ်းစားကြည့်ရတယ်အားလုံးစဉ်းစားလိုက်တော့မယ်နော်
ပြီဟိုဒီကိစ္စမျိုးဆိုတော့လုံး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 မကောင်းဘူးလေပြရတယ်အမလီသမီးရဲ့ငါကဖေးတာညင်ရဖေးပြောသမကျမကျမလည်းအမေပါနော်အမေပါကျမသမီးနဲ့ကိစ္စမင်္ဂလာကိုကျမကိုယ်တိုင်စီစဉ်မယ်ကျမကဒီသမီးလေးတစ်ယောက်ထဲရှိတယ်ဥစ္စာဟုတ်ပါတယ်ဗျာဟုတ်ပါတယ်ဟုတ်ပါတယ်မင်္ဂလာဆောင်အမိပဲစီစဉ်ရမှာပါဟုတ်ပါဗတ်တဲ့တားပြင်းနေတော့ကိုယ်ကဝင်ပြီးအမောကပြီးလုတ်ပေးနေရတယ်။တကူမှလာဒီကောင်းကိုကြည့်ပါတော့။အဲ့ဒါကြောင့်ပြောတာပေါ့။မီးရတယ်။ခင်းနေလေတော်ကြပါတော့။အခုကမစိုးဆိုတဲ့အစ်စ်မဲရှိသေးတာနော်။ဟေး။အချိန်တလားတော့ပေးအောင်နော်။ဟေးဟုတ်ပါပဲ။တရင်ကျုပ်ကတနာကြည့်တယ်။ဟာ။ခင်းရလေဘာပြောနေလဲရှက်လိုက်တာ။ဆက်လိုက်ပဲရှက်လိုက်ပဲရှက်လိုက်ပဲ။ပြောရင်ဆိုရင်တော့ခရီးမချလူကြီးမချလုတ်သွားပြန်ပြီပပမလေးရာလေးချမစားမယ်စားပေးဦးမေရဲ့ไอ้เปียวมาตู้ฉิไล่တော့เลยฮะนี่ลูกอศีเปลี่ยนเนี่ยงาตุ้ยไล่ไปเนี่ยตู้ยုံลูกล่ะยုံเลยฮะตัวฉิผู้กาวเนี่ยเย็นๆเนี่ยแป๊ดตาดิลูกจ้าปิดตาเลยมาใส่ลงชาเลยฮะตู้มายินคงเลยงาတော့เบี่ยวจ้าโหมันไม่ยုံน้อมมาเนี่ยนอนน้ำไม่อยากสิเนี่ยลูกมาสุดตองเลยไอ้ฉะมาเป็ดดอมันนองดาไม่อยากလောကမှာအမှန်တရားတစ်ခုကိုဆုံးရှုံးခဲ့ပြီးမှငွေအများကြီးရမယ်ဆိုရင်ကျမအဲ့ဒီငွေကိုလိုချင်ဘူးကျမလိုချင်တာကျမအတွက်စစ်မှန်တဲ့အမှန်တရားတစ်ခုကျွန်တော်ရှိမှမင်းကလေးတယောက်ကိုအဲ့လောက်ထိအင်အားသုံးပြီးနှိမ့်ဆန်တာမင်းကအဆင်မပြေဘူးငါ KTV ကမင်းမရလားတံမိုးမရှိရင်မင်းမကျမဘိုက်ထဲမှာရှင်နေရတဲ့ကုန်ဝင်ရှိနေပြီကျမစစ်စစ်ပြီးသွားပြီအေးစစ်စစ်တံမှာငါနာမည်ပါလို့လားဒီလိုဆက်ဆုပ်ရုံရှာစရာကောင်းတဲ့အချိန်တွေရောငါဘယ်လောက်ထိပေးဆက်နေရအောင်မလဲငါလိုအပီကန်ရဲ့ရောလို့လားမင်းရဲ့လက်ပါနေမြဲဆုပ်ပြတ်သက်သွားမယ်တာမန်စိတ်ဆွဲလမ်းမှုမျိုးမဟုတ်ပဲကျူးလွန်ခဲ့တဲ့အမားကိုတောင်းပန်မှုစူးစမ်းရင်းနဲ့စိတ်ဖောက်ပြန်သွားတာဆိုရောဖေဖေဝေးဟာဟောဟောဟဲလိုယူဇနာအကိုအ
下多爱那一次的的下辈子如果不要打没乱对面皮下辈子讲的你这次表现些，哪里嘛表现的呢？哪能表现了吧？你别想嘛表嘛，我咋一句都话嘛在？你要不你想嘛表表现，你拿不来不啦？
那么棉袄棉袄捧过很少那的哭哭戏的露露看着眼底的美没人没娘嘞，那老李堂堂家，看那看那表家嘞，今天伢看啥伢嘞，伢嘞我们家奶奶，表妹表妹带我吹白布就啥的，家里面没吹白那老大家没一天。卡布里那个地嘞乱嘞，真的伢个没几家的。把这个命啊对你嘞，那没人没人耶，只数那个把嘞，天天回来下嘞，马路边走嘞要干你眼嘞，为你拉嘞，没我们内塞，对嘞嘛对嘞，内塞内塞，这个世界不啥对。俺老妈妈出嫁个，我今天就咋嘞，非家嘞同你要我对，我送你要好马云个。你们都行吗？谁是阿信啊？是不是嘛？没那表表没？啥也没表呢，都低耶。谁是要表来？怎么都放十台？十台我表也不买来交你耶路，那都放有六来多路，你放六干啥？那么棉袄棉袄捧过，很少那的哭哭戏的，露露看着眼底的美，那没人没娘嘞。那老李堂堂家，看那看那表家嘞，今天伢看啥伢嘞，伢嘞露露家奶的，表妹表妹带我吹白布就啥的，家里面没吹白那老大家捏一天。卡布里那个地嘞乱嘞，真的伢个没几家的，把这个命啊对你嘞，那没人没人耶，只数那个把嘞，真的是来下嘞，马路伢走嘞要干你眼嘞，为你拉嘞，没我们内塞，对嘞嘛对嘞，内塞内塞，这个世界不啥对，俺老妈妈出嫁个，我今天就咋嘞，非家嘞都没有我对，送你。我不要去了，我不要去了。我要去了，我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 要去了。我要去告诉我，阿杜在吃哪样？Thank you.
ဒီပေါင်းပြောလုံးကိစ္စခဏလေးမပြောပါနဲ့ဟိုမှာစိတ်ရှုပ်လုံးဟိုမှာတော့ပါပြီတော့ပါစေပေါ့ငွေတွေကောင်းလိမ့်မယ်ညီနေရဒေါသထွက်မဟုတ်ဘူးကွာဒီတော့ထွက်သွားတော့မှာပြောအေးထွက်ကျွန်တော်မောင်းထွက်လိုက်တာဗျာဟာငါတို့ပြောနေရမဟုတ်ဘူးဟိုထွက်သွားတာလင်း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 နေရဗျာရောဘယ်ရရောက်လာမလဲမင်းအခန်းထဲနေပြောကိုမလေးငိုပြီးထွက်လာတော့လင်းနေရဝဲလာပြီအဲ့မှာအထင်လွဲသွားလားမသိဘူးစိတ်ဆိုးထွက်သွားတာငါတို့ရဲ့ဟာသူကတော့မျိုးရေးတယ်မှာအာဒီစိတ်ကဘာထားလိုက်လဲထားလို့မရဘူးကွာနေလိုက်ချော့လိုက်ပါအာမချင်တော့မချော့မယ်ဗျာဟာအတိတ်ပဲမရှိဘူးဘုရားမင်းဒီမှာခေါင်းရှုပ်ပြီးအလုပ်လဲလုပ်လို့ရမှာပေါ့မင်းလိုက်ချော့လိုက်ချစ်ချစ်ကြည့်လို့လိုက်လိုက်ပြီးချော့ပြီးတော့နော်ဒါဒီမှာထိန်းထားလိုက်လိုက်ကြည့်တော့นึกไกลเนี่ยซุเอ้ห่างาตู้โฉ่ล่ะยังใส่เป็นมันเนี่ยทายแม้ไม่ฉิบเลยไม่หนีไหนมูฮะงาပြောตาเว้ยญาติใหญ่มาฉิบไม่ရှိပါဘူးနေแม่ยုံเลยซุไม่ตีหรอกวะฮะงาใส่เตียเนี่ยตูเนี่ยจะมาบ้ผิดมันกูไม่ตีหรอกตู้บีหน้ามาเลยกอมาลีเดียวไม่ไหวเลยเนี่ยตูว่าก็ติสาชื่อเลยอาจารย์จีဒီဆက်လက်ဒီဆိုပေမဲ့ဒီလိုဖြူပြီးခွေးဖြစ်ပါတယ်
您结婚了，又出来帮我们工作了。哎，你干嘛呢？小张啊，第一，哎，干嘛呢？外滩呢？小张，你来这样的？那没有什么事情。你新年家带几杯酒，俺是要吃肉米。哎，干嘛呢？不加东西，那谁来？看到了我什么看到了如果把他杀掉阿美的八九万哼我告诉你，他们好久来了，我帮你。
ရှင်းအဆန်ရောက်ပြီလေနင်ပြားသွားပြီမှာလိုက်ไม่ใช่คนงานไม่รู้อ่ะนี่มันก็เนี่ยมีหรอมั้ยไม่ใช่คนงซีกันตัวไอ้กูหายังไงกูอ่ะฮะมึงอ่ะปิสิกูเลยกูก็เลยดูจนซีกันนี่ไปกูเนาะบาเนี่ยไปอย่างมาเลยใช่ป่ะอย่างรู้หมดกูอ๋อไม่ใช่ป่ะกูอ๋อที่นี่นี่อ่ะกูก็ดูๆแล้วดิกูเนี่ยว่าญาตินี่หูข้างปอกตรงอ่ะกูก็ทําตาอีหลบไปแล้วซีกูเนี่ยเลยเอาลงไปท่านนี่รู้อ่ะนี่นะอะก็ซ่ากูบอกว่าจะปอกดิกูก็มาอยู่แล้วยาวๆฮะยาวๆอ่ะซิโดแท้ๆเลยยาวครับฮะคุณน่ะซิโดมานี่ครับนะครับว่าไอ้มาไลฟ์สั่นเพียงเนี่ยคัสเตอร์มาเดียวฮะไอ้มาไลฟ์สั่นเนี่ยมาเรียกว่าปาเลยครับไม่มีอ่ะมาเรียกกูไม่มีเนี่ยดูเดียวครับอ๋อกูก็เลยเมื้อพวกเนี่ยละมาไล่ด่ะအဲ့မသိချင်ပါနဲ့ဘကွာငါလည်းပြောချင်ဘူးငါလည်းမမင်းနဲ့တူတူနေဟုတ်တယ်မင်းကတော့နောက်ကြရှိတယ်အဲ့နောက်ရောက်ကြအောင်လို့ငါလည်းမကြည့်ချင်လဲကြည့်မပြောချင်လဲပြောအေးရောက်သွားရင်ငရဲကြီးရောက်သွားတယ်လို့ပဲရှာစိတ်ညစ်တာပဲဟိုစိတ်မလို့လဲအခုဒီမလေးနဲ့ပြန်တွေ့ပြီလားဟိုနဲ့လိုက်နေလို့ရပြီနော်မမေလည်းတစ်ခါခေါ်ပါမယ်ညီမလေးတစ်ခါခေါ်ပါအခုတစ်ခါလိုက်ပြောလိုက်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်လို့ပါလို့ကိုယ်ညီမလေးတောင်းပါမှာဘာဖြစ်လို့လဲဟုတ်အမဖြစ်ဘူးကိုယ်ကဘာလို့မဖြစ်ရမှာလဲညီမလေးအဲ့မမေနောက်ယောက်ကြားလေညီမလေးအကူကကိုကိုလိုလူမျိုးဆိုတာတိသွားလို့ကတော့ရှာစရာပြဿနာတွေတွေတွေ့ပြီလို့အောင်းမိမှာညီမလေးကလည်းပြဿနာလာစရာပြန်ရှာလိုက်မှာပေါ့မဟုတ်ဘူးကိုကိုမသိပါဘူးကိုကိုမပတ်သက်ချင်ပါလို့ကိုကိုလည်းကိုကိုတော့စိုးရင်လို့ပြောတာဒီမလေးနဲ့ကိုကိုနဲ့ပတ်သက်မှုလေဒီမလေးတို့ဘက်ကလူလူတရားမှမသိစေချင်ကိုကိုကတော့ကိုကိုနော်ไม่ใช่ไม่ใช่ป่าวอย่าเล่นคนที่เกี่ยวท่าน่ะให้หมดเลยอ่ะ
ကိုကလည်းညာလို့ရှိရင်လာခေါ်နော်ကိုကနဲ့ညီမလေးတို့လည်းညာရင်ရှောက်လဲမယ်ပြီးတော့စကားရင်ညာပြောမယ်ဒီကငငယ်တော့လို့ပြန်ဆော့ကြမယ်နော်ဟာဘောညီမလေးညီမလေးမို့လို့ဟာကိုကမမီရဲ့မမီဩကိုကညီမလေးကြောက်တယ်ဟာညီဦးကိုကလည်းအခုကိုကနနိုင်ရဲ့ဟောဟာနိုင်တော့ရတယ်ဒီနေ့ပေါ့အေးဟုတ်တော့ဟုတ်ပါဟဲ့ဒီပါကြည့်ပါ Thank you အမရကိုကိုညီမလို့ပတိကစ်ပြရမယ်ဟင်ဘာမိုက်အရှိလေမောင်နှမရပဲဟာကိုကလေညင်းလူရဲ့အကြောင်းတိတိကျကျပြောရမယ်ဆိုရင်ညင်းလူ ਨੇ ကောင်မလေးကြောင်ရဲ့အကြောင်းဘာဘယ်ရလဲဘသူလဲမရလားအေးစေပေါ့ပြောမှာပေါ့ကာရာအိုကေတို့ဆင်တဲ့ဒိတ်ဂီတာတို့မှာတချင်းဆိုရဲကောင်မလေးလေးညင်းသိရမှာလားအဲ့လိုဆိုင်မှာထိုင်နေတဲ့လူတွေနဲ့တချင်းဆိုရဲကောင်မလေးရဲ့စံစမ်းနေရအများရွက်လေငါကနင်းတိပြီပြောင်ထင်နေလားဟာဟာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူး तू အဲ့လိုလူစားမျိုးမဟုတ်ဘူးဟာဟုတ်အရက်တောင်လေးအလုပ်သဘောရပဲတောက်တာဟာကြီးစားထားတာကိုအလုပ်တစ်ခုသဘောထားနေမယ်ဆိုရင်ရောနင်းမကြောက်ရင်ငါလက်တွေ့ပြမှာပေါ့စောင့်နေရှင်ဘယ်လိုခုရှိလို့ဒီချင်းမင်းကိုမှန်ပြောတော့ဘယ်သွားမလို့လဲဘာလုပ်လို့လဲမလိမ့်နဲ့မလိမ့်ပါဘူးမေယားနောက်ကြနေတော့ဟဲ့ခုလိုဒီလိုလုပ်မသွားနဲ့တမင်းပြောခဲ့ဘယ်သွားမလဲဟာမနစိုးရင်မရစ်ပါနဲ့မသားရဲ့လက်တိတ်လေးပါနော်အမလီလက်တိတ်စမ်းပါစေအေးပြောမှသာပြောစမ်းပါဟုတ်ခုနပြောပြီးသွားပြီလေနေရာနေကိုလိုက်ပေါ်ဘယ်ရောက်လဲကျမကောမေယားဘာဖြစ်လို့အဲ့ကောင်နေကြီးသားမလားရှစ်ပောက်ပြရှောက်မပြောတော့နော်မိုးကြိုးတွေပြက်ပုံလေးကျွန်မပေါ့ဆန်ရှိရစို့နောက်ကြနေဝင်မြန်သွားဒီတော့မှညနေကြောင်ပြရမယ်မိုးမချုံနဲ့နော我表了给你找妹妹她来了妹妹撒对了你哭前你没表了这卡里啊喽这楼没进这表了爱了也没哭所以你也给你找表了你有地下室了没她来这家没好丢的你一个妹妹说你好不好用的都不行的了还能够帮你那就让给你找妹妹了你要你有算计家了
ချာခွင်ကြီးအများကြီးရှိတယ်တမီးလေးကိုစိတ်ချမ်းသာတာနဲ့အေးဆေးပဲလို့ဆိုချင်တယ Everybody thank you ကိုကိုဖဲသွားမှာလဲဟာဒီနေ့ကမွေးလို့ရှိရင်လိုလဲရမှာလေညီမလေးဖဲသွားခြင်းလဲဒါလို့ရှိရင်ဟာ Hello ကောင်းမယ်ဘယ်နဲ့ရင်ကြည့်ကြည့်အခုလောလောဆိုတော့ဘယ်ဘယ်တော့မတွေ့ရတယ်မလေးကြောက်တယ်ရေရေကြည့်ဖဲသွားမှာဟာလာမယ်သွားရအောင်ဟာကိုကအကြီးပဲဟာညီငယ်ကကိုကိုနောက်မယ်ဆိုင်နော်ငါစေနာနဲ့ပြောတာပါဒီအချိန်မှာနေကိုထက်နဲ့သွားတွေ့ရင်တယောက်နဲ့ကြောင့်ဝေးဖြစ်သွားနေမယ်ဝေးချင်တော့ဝေးပလိစီသစ္စာမရှိရဲ့ယောက်ျားညနေချင်းဆိုင်ပြီးတွေ့ချင်လားငါရှိရပြည့်ပြီငါရှိရပြည့်လို့ပြောနေတယ်နော်အမှန်တရားတစ်ခုကိုဆုံးရှုံးခဲ့ပြီးမှငွေအများကြီးရမယ်ဆိုရင်ကျမအဲ့ဒီငွေကိုလိုချင်ဘူးကျမလိုချင်တာကျမအတွက်စစ်မှန်တဲ့အမှန်တရားတစ်ခုကျွန်တော်ရှိမှမင်းကလေးတယောက်ကိုအဲ့လောက်ထိအင်အားသုံးပြီးနှိမ့်ဆန်တာမင်းကအစ်မပြေဘူးငါ KTV ကမိမရတယ်တန်ဖို့မရှိရမိမကျမဖိုက်ထဲမှာရှင်နေရတဲ့ကုံဝင်ရှိနေပြီကျမစစ်စစ်ပြီးသွားပြီ။အေးစစ်စစ်တမငါနာမည်ပါလို့လား။ဒီလိုဆက်ဆုပ်ရုံရှာစရာကောင်းတဲ့အချိန်တွေရောငါဘယ်လောက်ထိပေးဆက်နေရအောင်မလဲ။ငါလိုအပိကန်ရဲ့ရောလို့လား။မင်းရဲ့လက်ပါတယ်မြင်လားဆုတ်ပြတ်သက်သွားမယ်။တာမန်စိတ်ဆွဲလမ်းမှုမျိုးမဟုတ်ပဲ
ကျူးလွန်ခဲ့တဲ့အမောက်တောင်းမှန်မှုစူးစမ်းရင်းနဲ့စိတ်ဖောက်ပြန်သွားတာဆိုရင်ရပါဗျာဟယ်လိုယူဇနာအကိုရှင်နေလဲကြိုတင်ပြောနော်ဆထော်ကြီးပဲအော်တက်နေကကားပေါင်းမေးတယ်နေကားပြင်စမ်းဟဲ့နေညနေစီရထားပြဿနာမရှိဘူးနော်ငါတို့စီစဉ်တဲ့ကိစ္စတော့အပြတ်မခံနိုင်ဘူးဘာကိစ္စဟာနေယူရောက်ဆောင်နေလဲနင်းနဲ့ဇော်နေတဲ့ကိစ္စအားလုံးစီစဉ်ပြီးသားဟွန်းဘယ်သူကရှင်မပြောလို့လဲဘယ်တော့သိမရှိတော့နော်ဒီစမ်းဟာမင်းကငါကိုပြောရတယ်မဖြစ်ဘူးစိတ်ကိုညစ်တယ်တကယ်ပဲဒီမှာအင်းကဦးစီးစကားပြောနေဆိုအင်းတော်ဦးစီးထားရည်ဘာလဲစင်ကရင်တော့ရှာရင်ကြောင်းများငါ့ဘာဖြစ်လဲလဲတော့သိခွင့်ရတယ်လူကြီးတွေကကောင်းတယ်ထင်လို့စီစဉ်တာကိုမင်းမလေးမစားတော့မလုပ်နဲ့။လင်စော်လေးကိုဗာညင်းညင်တာလည်းကြည့်ပြော။ရှိရပါတိတ်ရှိ။အဲ့ကောင်လုံးဝမချစ်ဘူး။ဟာ။အနေ။အဘောင်ရဲစော်နေတည်ရတော့။ဘာကောင်။ဟာ။ဟိုနေ။သူ့ကိုစီးနေအောင်လုပ်။ဒါအဲ့စီချစ်ရှိတာလား။ကဲလာအောင်ပါစီချော nga mati be ba ma ma lou ne no nga au chou ni ma sin sa ne bai ba ma ku min do ga ma chi is it pi do le chi ne pi ya ba ma ma ba de ya chang ya da ni do no ya kwa le shui le ja ja chou si ke yo wa ba min twet pyo la我忘不掉妈妈妈妈口气ဘူးတော့ချောရဲ့ဘယ်သူနမ်းမရမလို့ခေါ်တယ်ဟုတ်ပါတယ်နေထားခဲ့လို့နေတဲ့လူနေခဲ့ရတယ်။ဒီတိုင်းချင်ခုချက်ချက်ထွက်သွား။နင်တို့သားဖားနဲ့ပတ်သက်တာငါအုံနောက်ထဲမှာနှလုံးသားထဲမှာဘာမှမရှိဘူး။အဲ့လိုမပြောရဘူးအမေနဲ့အဖေနဲ့ကိစ္စကိုဘာမှမပြောဘူးဒါပေမဲ့ညီမလေးကအယံတနာကိုကောင်းဟုတ်ဖေလေးသာနဲ့လာပြောမနေပါနဲ့နင်ကတနာရဲဆိုအောင်ငါတို့တောင်းမြတ်ဘာဖြစ်နေလဲကောင်းကောင်းစားနိုင်တယ်ကောင်းကောင်းသုံးနိုင်တယ်ကောင်းကောင်းဖြုံးနိုင်
ဟုတ်ပါရဲ့မေဒီဘွားကြီးကိုအမရကျင်းရတယ်ကဒီလိုအနေထားမျိုးကြီးနဲ့ပတ်ဝန်းကျင်မှာမြန်မာလေးမျက်နှာမြင်ရဒီချင်းလေးရဲ့မြန်မာလေးသူ့ရုံးထွက်ချင်သူမကြောက်ဒီမြန်မာလေးနဲ့သားနဲ့တွေ့ပြီစကားအများကြီးပြောပြီထမြေငါဘွားမဖြေစရာဆိုလို့ဒီသမီးလေးတယောက်ပဲရှိတာဟာသမီးလေးကိုငါဘွားရဲ့ဟန်ဒီဆွဲထုတ်သွားဖို့ဒီမစင်းသားနဲ့နော်အမစင်းတော့ဒီမလေးရတယ်အမေကိုထားခဲ့ပြီးတော့မလိုက်ပါဘူး။အဲကြောင့်တော့မင်းကပေါ့။ဒီမလေးနဲ့အမေနဲ့တော့လုံချွေးပြ။တားလည်းပြန်လိုက်ပြော။ဒီဘွားရောမပြောပါနဲ့။ပြန်ပြောနေပြီ။ဒီမပြောပြောနေ။ပြန်။ဘာချစ်တယ်ပြန်။ဟာညို့妈你咋这边你不给我挨着你跑了啊别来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 
ซ้อมสิมาได้บ่มันเจมันน่ะผิดอจี้กองนี่เนเน่เปลี่ยนตื่นเลยนี่ง่าบ่รู้บ่เปล่าล่ะนี่บ่รู้ลูกง่าบ่เปล่าบ่รู้ง่าอตันตันเปล่าท่าได้ตาเนี่ยจ้องให้กองมันบ่เปล่าให้กองมันรู้ซึนซ่าเนี่ยอเมก็เปล่าเลยสิอเมรู้อ่ะตีตาไปกูก็พยายามน่ะช่านี่มาซุโลเฮ้ตู้อะละกาเนี่ยละกาพยายามน่ะช่าได้ลูกนี่ทินนี่ล่ะ ဟုတ်ပြောစမ်းနေအကြီးကောင်ဘာတွေပြောထားလဲဘာမှမပြောသူလည်းသမီးတို့ကြောင့်ဘာမှမသိသေးဘူးသမီးတို့တို့ချင်းသူအရှက်စိတ်မကောင်းဖြစ်သွားတယ်ပြီးတော့သမီးနဲ့အမေတို့သူနဲ့တူတူလာနေဖို့အတွက်ချက်ချင်းလိုက်ပြောမယ်လို့လည်းမနေတာထားတယ်ဟိုတယောက်ချင်းညာဘာမှမသိသေးဘူးဟုတ်
ကောင်းတယ်ကောင်းတယ်နင်ငါ့ကိုအဲ့လိုစောစောစီးစီးကြွကြွတင်တယ်ပြောထားခုအားလုံးရှုပ်ကုန်ပြီကြီးကောင်ဒီလာသွားတယ်တဲ့ကိုကွာလေကွာပြောပါနေလို့ပြောလာတာမင်းဘာချက်ကုန်လဲမင်းยูยูไม่ไม่กูก็พาเพวาแหละไม่กูก็พาเพวาดิแหละอเมอเมอะอเมดาอยินเนาะอเมแม้สะตะรอดีกาเน่กูผิดเนี่ยถ้าจังกูกูยะไปเลยขาวตะบมๆหลุเน่กูบากองไม่ผิดสอกยูไม่ใส่หรอกเฮ้ยถ้ารู้ซีซั่นหน้าเนี่ยซอรี่ในเคสอ่ะแกแย่เป็ดจีสร้างจีไล่เนาะအကူအကောင်နဲ့စောက်ချုံးလို့ပြန်လို့ရတော့အကူကနေရာဆုတ်ပြတ်သွားမယ်ဒီမှာရှင်းတဲ့မိမိကဆောက်တမဘာမှမဝင်ဘူးအဲ့ကျမတို့မမများကြတာရှုပ်ဝင်မပါသေးဘူးကိုယ်စီနေတဲ့ကိုနေစားရင်ကောင်းတယ်ခင်ဗျာမမနဲ့တမီးနဲ့နေရအောင်ချိုးပြောပြဆိုတယ်ဒီမှာအားရစေမတ်ပြီအားလုံးထားခဲ့ပြီမင်းသားမမမပြောနေခဲ့တာဘလောက်တောင်ကြာဒီစကားမျိုးကြီးမပြောပါနဲ့Sorry, I'm sorry. ဘာမှကြည့်နေလားအချောင်းမရှိဘူးလေသမီးနဲ့ဘာမှမပြောချင်ဘူးဒီကြည့်ပါစက်လာပါမိကြောက်တော့ဘာမှမဆုံးဖြတ်ဘူးမိပါလို့မြို့ပြီThank you.
င်းဆက်ပေးမယ်တခြားတယောက်တော့ဒီကောင်ဖြစ်ချင်ဖြစ်နေမှာပေါ့မဖြစ်ရဘူးမဖြစ်ရဘူးသူဘာလို့ဖြစ်ရမှာလဲသူဘာဖြစ်လို့အဲ့လိုလုပ်တာလဲငါသူ့ကိုခင်ကြည့်လေးစားခဲ့တာမာတော့မာချစ်မမီပါသူမီပါသူတိုင်းဝင်နော်တိုင်းဝင်အဲ့တော့လေအားလုံးကိုမေ့ပြစ်နိုင်လောက်သူဘာဖြစ်သွားလဲမာသူ့ကိုယုံကြည်ခဲ့တာလေတအားမားသွားတယ်အာယုံကြည်ချက်တွေတဲပေးရေပုံဘလို့ဖြစ်သွားပြီအချစ်ဆိုတာယုံကြည်မှုနဲ့တိဆောက်ထားမှာမဟုတ်တာနားလည်မှုနဲ့တိဆောက်ထားနားလည်နိုင်နားလည်နိုင်နားမလည်နိုင်နားခွဲလိုက်ဒါပဲပေါ့မရှုံးသွားပြီတိုင်းမယ်ဒီလိုမိတ်ဆွေမျိုးနဲ့ရှုံးရတာမတန်ဘူးမရှိတော့တယ်မပါလဲဆိုတော့ဒီစာဘာလို့ဖြစ်တာ။ဘာလို့မလဲ။ဒီလိုဘာပြတ်တာ။ကောင်းအောင်အကြောင်းနဲ့တော့ဘာလို့လဲ။ဘာလို့လဲ။ဘာမင်းဘာလို့မလုပ်ခဲတော့မင်းကလေးကြောက်တာ။ဒီနေ့လာတဲ့ဒီလိုဖြစ်တာအကြောင်းကိုမရှိဘူး။ဘာကြည့်ကြတော့လဲဘယ်ကစားနေပိုင်းနေတာအရောလူကြီးတွေရှိနေသေးတယ်ဆိုတော့မြစ်တိအားအုံးกว่าဟယ်လိုဟောပါတယ်မျိုးထက်ပါโอเคကျွန်တော်အခုပဲသားအောင်မေးနေပါတယ်ဒီကိစ္စအေးဗျာကျွန်တော်လည်းဦးမျိုးထက်ကိုတိတ်အားနာတာပဲဗျာသမီးဟာအခုချိန်အထိမိဘမသိအောင်ဘာတစ်ခုမှမလုပ်ခဲ့ဘူးခမရသားရောသူဘာဖြစ်ခဲ့လဲဆိုတာပြောသေးလားသားကလည်း तू အခုမှသိရတယ်လို့ပြောတယ်ဒီကောင်းဘက်ကမရှုပ်ဖဲနဲ့တမီးကဒီလောက်ထိစိတ်ဆိုးစရာအကြောင်းမရှိပါဘူးဟုတ်ပါတယ်ကျွန်တော်တို့နှစ်ယောက်ရဲ့ relation ကဒီကိစ္စကြောင့်တော့အခုအထိမဖြစ်စေချင်ဘူးဗျမဆိုင်ပါဘူးဗျာဒါကလေးနှစ်ယောက်ဖြစ်ကြတဲ့ကိစ္စပဲလူကြီးတွေကမဖြစ်တဲ့နာမဖြစ်အောင်ဝင်ထိန်ပေးုံပဲဝင်ပါစရာမလိုပါဘူးဗျာကျေးဇူးပါပဲဗျာဒါပဲနော်ကျွန်တော်ဖုန်းပြန်ဆက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဝင်နေလို့ပြောင်းငါသားကြောင့်ပြပြပြီးပြီးသားကဘာညာလေးနဲ့ပတ်သက်ပြီးတော့လည်းလက်မေးလာသေးလို့ဘာလို့ပြောင်းပါဆိုလို့ရှင်တယ်သားတာဆုံးဖြတ်အဲ့ဒီအဆုံးဖြတ်ရရလက်မပါပါခံကျန်တော့
ဘယ်ချက်တလို့သူတို့ပြစ်ပြီးတမီးခံမှာပဲဘယ်လဲတမီးဒီအကြောင်းလေးကိုမေးပြလိုက်ချင်ပြီတမီးကိုဖိဖိစကားအများကြီးမပြောတခုနဲ့ဖိဖိပြောချင်တယ်အခုတမီးရတမီးစဉ်းစားဆုံးဖြတ်တဲ့ကိစ္စမှာရလာမယ်အကြောင်းအကျိုးအကောင်းဆုံးမှလည်းတမီးတယောက်တည်းပဲခံစားရမှာနော阿尼瑪麗呢對進了娘娘也是啦娘娘也不是娘娘過來也不是呀爸爸也不是呀哥哥哥哥你過來你要把油流流完我就看到了。
Look at
တဲ့သမီးရဲ့အမေချစ်ဖို့ချစ်နေမှာလေဆိုတော့သမီးကိုပါနေမှမလဲနဲ့အမေချစ်တယ်ဆိုတာနေ့တိတိစင်ကြချမှတ်မယ်မေအဖဦးထွန်းထွန်းဝင်းဤသားတစ်တရခံမောင်ထက်မြအောင်နှင့်အဖဦးလူမောင်ဤသမီးနှစ်တရခံမတ်ဆိုးဆိုးတို့အားပြင်းမှုဆိုင်ရာဥပဒေပုံမှ302နှစ်အရာအလုံးနှင့်ထောင်တန်း9နှစ်စီအသီးသီးကြခံရစေရန်အမိတ်ချမှတ်လိုက်သည်ပြည်တံမှချုပ်ရက်များကိုထုံနှုတ်ခံစား၍ပြုသည်တဲ့ဒီကပစ္စည်းများကိုဖြည့်ဆည်းရမည်